엄마가 이놈 잡이로래 디 change she understands me but we're both pretty I love my mom more than anything honestly And I also would like to thank my mommy and daddy for giving birth to this gorgeous, gorgeous girl. And also to my friends. I'm so happy to turn 18 actually. Anyways, thank you everyone. That's all I want to say now. Enjoy your food, please. Diga sashit, today's my 18th birthday. Amara Kent. Tame Puti lo khoe. So my name is Puti. Ma tami li tiao the mui da la le. Tami li a lein ma le. Chit de pa na. Mami tami li chit de pa na. Ma ga inang cha pi lo le di lou la ma lou phit daw mu di tami li a twa ba a chain pi sait ko lu ba net tha da le a ku chain ma ro tami li a 18 ne pi bi di lou pong san le di lou a chain ni le thi phit la da lein ma le tami li ti yaw phit la da a ma ro kan kaung ne paw no di li a tha ma ye a tat lo lu ya paw no in paw tami a ma ye phit ti mu ba she understands me bono mama so a cool birthday le dia lu yo I want a princess party a kon lou pe ha mya lou pe ya so ra tha a chin chin a yan ti ya bono like we have a very strong connection and I love my mom more than anything honestly mami yo ga che song ba very very so ra mummy mo lo mo ho bo na mummy lo ba bo da me puti ko ho a the thi le na le ra ja mummy ba nge de ya mummy ne a mye ba lo lo mummy ne be so ra mummy mi shi I don't know mo lo ni an lum te so I'm actually very happy to have her mummy ya yan la supported phit de and education be a buddy at a little mentality bo no since I nai so I need a party a kon lo mu ye da mummy teacher raise be lo ko lo ma la le che na ဘာမှအိုးငယ်ကြီးရတယ်ဦးချင်းဘာမှ
စိတ်ဒုက္ခရောက်လာစိတ်ဆင်းရဲဘာမှမရှိဘူးဘယ်လိုလဲဘယ်လိုလဲရှင်ပြီးပုံပြနေဟုတ်ကအာဘုရားစကားများမမြင်စကားများအဲ့တော့မရှိဘူးသူကဒီတာအမမင်းကဘာတူလဲဆိုရင်ကြေတခုခုဆိုရင်ပေါ့နော်ဟိုတေချာစဉ်းစားပြီးမှလုပ်တယ်ဆိုမှတော့ဘုရားပို့ပြီးတော့စကားများရှိနေတာကောမမြင်ပါအောင်ပြောမြင်မြင်တခုဆိုအဲ့တော့ဒါတမီးအိမ်မှာဆိုရင်မမြင်ပြန်လာအမမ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 ြင်မြင်ကဲသူကရှိပါဘူး but we're both pretty သမီးလေးကလေတရားငငယ်လေးကသူကညနေပိုင်းကျတော့အဖေတူလေးပေါ့နော်ပြောကြတယ်အဖေတူသမီးလေးလို့သူပြောတယ်ဒါပေမဲ့အခုကြီးလာတော့လေလေသူရဲ့ဟိုလှုပ်ရှားပုံလေးတွေပြုံးရည်လေးတွေပါရမမနဲ့ဆင်လာတယ်နောက်အဓိကတော့စိတ်ပါသမီးလေးကလေစိတ်ထားတတ်တယ်ဟိုကုသမီးမလို့ကိုပြောတာမဟုတ်ဘူးအတိအလိမ်မာလေးလည်းအရင်ရှိတယ်အဲ့လိုမျိုးပေါ့နော်သူကသူအကြောင်းကျိုးအကောင်းဆုံးစဉ်းစားချင်းချင်းနဲ့လှုပ်တင်တာလှုပ်တယ်မလှုပ်တင်တာမလို့အဲ့လိုမျိုးဒီလိမ်မာတယ်အာငငယ်တဲ့မမြစာတော်ဗီဒီယိုအဲ့လိုစာတော်စာတရားအဓိက English ပေါ့နော်အာငငယ်ရစိတ်ဝင်စားတယ်ပြီးတော့အခုကျတော့လည်းဟို college မှာcommunity college တခုတက်နေရပေါ့အခုကချက်ပတိ high school run ပေါ့တော့ US က community college တခုမှာတက်နေရဒီကလန်တက်တာအဲ့ဒါလည်း English ပဲတက်ဖြစ်တယ်အာစာလဲတင်ဖြစ်တယ်စာတင်ဖြစ်တယ်ပေါ့ဟိုအဲ့ဒါလည်း English ပဲဆိုတော့ဒါတင်တာက English ပဲဟုတ်တယ်ပတိဟိုခလေးလဲတင်တယ်စစပိုင်းကခလေးတင်တာပေါ့၃နှစ်လောက်ရှိပြီတင်တာအာ online လေးပါလေးတင်တာပေါ့အခုကျတော့ကျောင်းလေးမှာလိုက်တင်တယ်အဓိက English ပါပဲနောက်ပိုင်းအဲ့လို English proficiency test တွေပါရတော့ကိုလည်းလူကြီးလည်းနောက်ပိုင်းတင်ဖြစ်လာတယ်အဲ့တော့ studying လည်း English ပဲ teaching လည်း English ပဲပေါ့နောက်ခုလုံးပြန်လုပ်နေရတော့အရင်တော့ upload လေးမှာဆိုရင်အရင်လိုက်တယ်အဲ့လိုဘယ် vlog ကဗီဒီယိုဖြစ်တယ် vlog ကရရကြိုက်လို့ပေါ့နော်ရိုက်တယ်အဲ့လို lifestyle vlog လေးဒါပေမဲ့အဓိကကတော့ဟိုဗီဒီအခုလောစဲများတော့ဖြစ်တောက်လျှောက်လို့ဖြစ်လာတာစာလို့ဖြစ်တယ်ငငယ်ရစာပဲလို့ဖြစ်တယ်ပြီးတော့အခုနောက်ပိုင်း၃နှစ်လောက်ရှိအလုပ်လုပ်တယ်ပေါ့စတင်တယ်အဲ့ဒါပဲပတ်ချလဲနေတယ်ဒါပေမဲ့ I like music အပြင်ဆိုရင်တော့ music တော့စိတ်ဝင်စားအဲ့ဒါမျိုးဒီ song cover လေးဆိုဖြစ်တယ်ပေါ့music seven သာပါ instrument တွေလည်းတင်တယ်ပြီးတော့အချိန်ရရင်စတင်တာနဲ့စာကြက်တာလည်း music လုပ်ဖြစ်တယ်ဒါတခြား hobby ပေါ့အခုကတော့ music ကအလို instrument ပြီးရင်ပူတီချင်းလည်းဆိုရယ်ဒါပါပဲ music ကတော့သူစိတ်ပါလို့ပေါ့နော်အချိန်ရရင်ရတယ်လို့တော့ပိုလုပ်ဖြစ်တာပေါ့အချိန်ပိုရရင်တော့ကောင်းမှာပေါ့နော်ဒါပေမဲ့ခုကကြောင်ရောအလို့ကောင်းလို့ခုလုံးဖြစ်နေရအောင်နော် free သူရဲ့ dream တွေပါလေဆိုရင်တော့မမဖြစ်စည်းဘူးလေသူပြောတာလေးတွေဆိုရင်တော့လောက်ပေါ့เนาะဒါပေမဲ့ तू อ่ะလည်းအတိကအခုကတော့စားနေမနိုင်ဘူးဒီအဲ့လိုများတယ်စားများပြီးအလုပ်များနေတော့လေသူပြင်းနေကောင်းတာဘာလဲဘာတော့မင်းမီရောเนาะဘာစားနေရှမ်းမှာတမီးဒီနှစ်မှရှိလာဇပင်อ่ะဒီနှစ်မနစ်ကလောက်ပေါ့ဇပင်ရှိလာအစအရှိထားမမဟုတ်ဒီအမဲရှိတော့မာတမီးရှိမာဇပင်ရှိကြိတ်တယ်လေတမီးလေးကြည်လိုက်ရင်လေလို့အဲ့လိုဇပင်ရှိလေးထားပြီးမယ်ပေါ့နော်ထားစီခြင်းဒါမှလည်းသူကြိုက်မှရမှာလေငငယ်ကကတော့နေဟုတ်တယ်ငငယ်ကမေတ္တာရှင်တွေကခဏခဏဝေ့တာလေနှစ်တိုင်းဝေ့တာမှမကြောက်ဘူးလေဝေ့တဲ့ခါကျတော့အဲတောက်လျှောက်ကဟိုကတော့လေးပဲအခုကြည့်လာတော့လှကျင်တာလှကျင်တာသပင်ရှိတယ်အခုတော့သူလည်းကြိုက်လာပြီပေါ့နော်သပင်ရှိသေးဘူးသူ့သပင်လေးကဆန်ရွယ်လေးမှန်တယ်ကဲအခုကောက်ထားပုံမှန်ဖြောင်းတယ်သပင်ကဒါမှမဟုတ်တကယ်အောက်ဖို့ကြောက်ကောက်တကောက်ပြိပြင်းပြီးွားဖြောင်းဖြောင်းွားခုကတော့မညက်ဖြစ်သေးတာလှလို့လေဒါမှမဟုတ်နည်းနည်းဟိုရှိလာရင်တော့ညက်လိုက်မယ်အတူတော့မညက်ချင် because အရှိကြိုက်တယ်သပင်ရှိကြိုက်တယ်အစမကြိုက်ဘူးထိုင်းနဲ့ကြိုက်တော့ငါကတော့ကတော့နဲ့ပဲနေကဲအရွယ်တော့မှတိကြတယ်ကိုယ်မမြင်ဘူးဆိုတာမတိဘူးမတိဘူးဆိုတာမမိဘာမှမကြည့်ဖြစ်ဘူးအဲ့လိုလေမပြောဖြစ်ပါဘူးနော်အိမ်မှာအဲ့လိုမပြောဖြစ်တော့အပြင်သားမှအာမနဲ့စကားနေမှအော်အင်းပါတင်ရတယ်ပြောမှာမမိမူဗီပါတယ်ဆိုတိတ်မကြည့်ဖြစ်ဘူးငယ်တော့အဲ့လိုဆာမဲတော့ဆာမဲလို့နည်းအဲ၃နှစ်လေးနှစ်လောက်မှာပေါ့နော်တိတ်မသိပါဘူးတတော်ကြီးမှာအပြင်သားမှသူများတွေကအဲ့လိုပေါ့စုပူအောင်တမီးပါညာစုပူအောင်ပါညာအဲ့တမှသူကအော်မမိရင်တော့အလုပ်တော်တော်လုပ်ခဲ့တာပဲအဲ့လိုမမလည်းမမမပြောဖြစ်ဘူးလေအိမ်မှာလည်းအလုပ်ကိစ္စတွေပါတယ်အဲ့လိုမမလည်း
ပြတ်နေပြီနော်အဲဒီတောင်းစီနေရမှာသူတွေ့ရရဲ့ပုံကအရင်ချစ်ကြတယ်ဒီနေ့အားကြရဲ့ဆိုပြောမိပါဘူးဒါတဲ့ဒီနေ့မိလေးရဲ့ပြင်ပေတော့ဘယ်လိုလဲစတွေ့ရအောင်private ဒီတွေရကြပါပြီမမအမတို့လေအခုအိမ်အောင်တက်တာ20ဆိုလို့ရှိရင်အမတို့ရည်သားတက်တယ်10နှစ်10နှစ်10မိုးချစ်ခဲ့တာပေါ့နော်အမ်ပူတီတွေရဟိုရိုးရိုးဖြောင်းဖြောင်းကြီးရိုးရိုးဖြောင်းကြီးစိတ်တူတတ်တယ်အဲ့လိုမျိုးပါမမကိုကြတော့ချစ်တယ်ပေါ့နော်တမီးကိုချစ်ဒီဟုတ်ပါရောက်ပါဟိုဟာပူတီနဲ့ကြတော့ပူတီတွေနဲ့ကြတော့ဟောလေမအမျိုးသားဆိုနေတာကိုလို့ဖေလို့လို့ဖြစ်နေရတယ်။ဟာလေအိမ်မှာဆိုသူကတမီးနှစ်ယောက်ရတယ်လို့ဖြစ်နေ။အဲ့လိုစူပြရှိစူပေါ့နော်အဲ့လိုတယ်ဒီနဲ့ဆိုရဘလောက်กว่าလို့မှအဲ့လိုချွဲရဲဆိုတာလေးဒီအရှက်တော့ချက်ချွဲတာချက်တော့ချက်တော့လို့ဒီအမ်ဒီနဲ့ဟာပေါ့ရှင်းနေခွဲကိုနဲ့လောက်กว่าမိမိလေးရောစီတင်လေးခေစီကြရမှာဆိုတမီးလေးကိုရောလာဖြစ်ပါတယ်အခုမမဖြစ်စေခြင်းတဲ့အတိုင်းလေးဖြစ်တယ်တမီးကနော်ဖြစ်နေတယ်ဆိုတော့ကမလေးသူ့ကိုအဲ့လိုအခုအရင်ကအကြောင်းပညာဆိုတာသင်လို့ရသေးရဲ့လေနော်အဲ့လိုအတိလိမ်မာလေးရှိစေခြင်းတာတမီးကရွေးနေမလိုက်အောင်တော်တော်သိတယ်အဲ့လိုမျိုးတမီးလေးကြောင့်မတို့လေအဲ့လိုမျိုးစိတ်ရှင်းရရတာစိတ်ဒုက္ခရောက်တာဥငယ်လေးတွေကတခါမှမရှိဘူးတမီးကညင်ကောင်းတယ်ပြောရမှာပေါ့နော်ဆိုတော့လာချင်းကောင်းတဲ့တမီးလေးပေါ့မတို့တို့ရင်အေးဖွယ်တမီးလေးပေါ့နော်I love you and but the mwe la yon ne mho bo na aku 18 ati o aku dilo ponsan phit da ga it's all because of mostly ya mummy jama all because of her we are to khu khu so but the decision ni bari cha ro me kaisa to kena patat bi decide lout daw me so yin le mummy တင်မိတာ mentality နဲ့ပဲပေါ့အဲ့လိုစဉ်းစားတဲ့ပုံကစ mindset ကစ everything from her and I love everything about her so I love her I love you too